လုပ်နေတဲ့ဒီအလုပ်ကိုလူတဲ့တာတဲ့လူဖြစ်အောင်လူတဲ့တာတဲ့လူဖြစ်ကြောင်းကောင်းမှုကိုပြုနေတဲ့အချိန်နဲ့ဒီချိန်မျိုးကိုလူတဲ့တာတဲ့လူဖြစ်ကြောင်းဖြစ်တဲ့အလုပ်ကောင်းမှုကိုလုပ်တဲ့အချိန်လူကမိုးဖွန်းလာရင်လူတော့ဖြစ်တာပဲဒါပေမဲ့လို့လူကနှမျိုးရှိတယ်လူထက်တာတဲ့လူကတစ်မျိုးလူအောက်ကြတဲ့လူကတစ်မျိုးလို့လူနှမျိုးရှိတယ်လူထက်တာတဲ့လူဖြစ်သွားတာလေသူ့ဘာသူကြိုးစားလို့ဖြစ်သွားတာပဲလူအောက်ကြတဲ့လူဖြစ်သွားတာလေသူမဟုတ်လို့သူမဟန်လို့ဖြစ်သွားတာပဲအဲ့တော့လူဖြစ်ရုံနဲ့ပြီးပြီးတာမဟုတ်ဘူးရတောင်ရခဲ့တဲ့မနုဿတ္တဘာဝဒုံလဘရခဲ့တဲ့လူဖြစ်ကြီးကိုရလို့မို့အင်မတန်ကြီးကျယ်တဲ့ဆုလိုက်ကြီးတစ်ခုတော့ရထားတာပဲဒါပေမဲ့လို့ဒါနဲ့တည်းမပြီးသေးဘူးတဲ့လူထက်တာတဲ့လူဖြစ်ဖို့အရေးကြီးသေးတယ်ဒါတော့ဒီနေ့တောင်ကြီးရွှေဆိုင်တောင်ကြီးမြို့တောင်ကြီးရွှေဆိုင်မိသားစုတို့၃ချိန်မြောက်၃ချိန်မြောက်ကဏ္ဍအောင်တိုက်လာပြီးတန်ခါ900ကျော်တထောင်မျက်မှောက်လာရောက်ပြီးတော့ဒီနေ့ဘာတွေလုပ်နေတာတုံးလို့မေးရင်ဘဝတန္တရာသခန်မဲ့ဖို့နိဗ္ဗာန်သွားလမ်းမှာလူထက်တာတဲ့လူဖြစ်ကြောင်းကောင်းမှုတွေပြုပါတယ်ထို့အတူတောင်ကြီးတောင်ကြီးမြို့ကကံမောစေရည်တာမိသားစုတွေကလည်းလူထက်တာတဲ့လူဖြစ်ကြောင်းအလုတ်ကောင်းနေဒီနေ့အားထုတ်နေတယ်လူထက်တာတဲ့လူဆိုတာဘာရီနဲ့တာတာတုံးဆိုတော့ငါးမျိုးသောဆုလိုက်ကြီးများနဲ့တာတယ်တဲ့အတက်အားဖြင့်လူထက်တာနှစ်အစင်းဥပရိယုတ်အားဖြင့်လူထက်တာသုံးကိုယ်စိတ်နှပြချမ်းသာမှုအားဖြင့်လူထက်တာလေအချွေရန်အသင်ပင်အဖျင်သာသမီမြေမြကစအချွေရန်အသင်ပင်အဖျင်လူထက်သားတယ်ငါဩဇာတိတ်ကမအာနာတကိုးရှိခြင်းအဖျင်လူထက်သားတယ်ဟောဒါလူထက်သားတဲ့ဆုလက်ကြီး၅ပါးအဲ့ဒီ၅မျိုးရှိုးနေရင်အောက်တန်းကြနေလူအောက်ကြတဲ့သူပဲလူတော့ဖြစ်ရတဲ့တဲ့လူတို့နေတဲ့နေတိုက်တဲ့အာယုကတက်တန်းလေးမှာပြီအောင်နေမသွားရတဲ့လူဟာလူအောက်ကြတဲ့လူပဲအဲ့အသက်အပြည့်အောက်တန်းကြသွားတယ်အသက်အပြည့်အောက်တန်းကြသွားတယ်ဆိုတာလူတွေမှာသူ့အချိန်နဲ့သူအာယုကတ်ဆိုတာရှိတယ်တတ်မှတ်ထားတဲ့တက်တန်းဆိုတာရှိတယ်အခု85နှစ်တန်းလို့တတ်မှတ်ထားတယ်ဒါအာယုကတ်ခေါ်တယ်ဘုရားကိုယ်တော်မြတ်ကြီးပွင့်တော်မူစဉ်ကဘုရားရှင်လက်ထက်တုန်းက100တန်းလို့တတ်မှတ်တယ်အခုဆုတ်သွားတော့85နှစ်တန်းပေါ့ပြဘာပဲပြောသူ့ချိန်နဲ့သူသူ့တက်တန်းတတ်မှတ်ထားတာရှိတယ်အဲ့ဒီတက်တန်းပြည်နေရလို့ရှိရင်ဒါလူတက်တာတဲ့လူလို့ခေါ်တယ်အဲ့ဒီတက်တန်းပြည်တောင်မနေရဘူးဆိုရင်လူအောက်ကြတဲ့လူလို့ခေါ်တယ်အခုအလူတကာလူမတွေပဲတတိထားကြည့်ပါလားလူရဲ့လို့လာဖြစ်ပြီးတော့မိမိတို့တောင်ငုံမြို့ပတ်ဝန်းကျင်ပဲတတိထားကြည့်ပါလားလူတော့လာဖြစ်သားနဲ့ဝေကင်းသားနဲ့ပြီးဒင်းကားနှစ်သားနဲ့ပြီးအသက်20အစိတ်တွင်ပြီး30 40တွင်ပြီးဆိုတာဒီအများကြီးပဲအဲ့ဒီလူတွေဟာမိမိတို့လူတော့ဟုတ်ရဲ့သားနဲ့အာယုကတက်တန်းကြီး85နှစ်ကလေးမှနေမသွားရဘူးဆိုတော့သူတို့အသက်အချင်းလူအောင်ကြသွားတာမိမိတို့ကခု80ကျော်လာပြီအဲ့ဒါမိမိတို့ကခုဒါလူအသက်အချင်းလူတဲ့တာတဲ့လူဖြစ်လာတာပဲအဲကြောင့်အသက်ရှည်ခြင်းအသက်တူခြင်းအဲ့ဒီအသက်တူတဲ့သူကလူဖြစ်ရတဲ့အတိုင်းလူအောင်ကြတာအသက်အချင်းအသက်ရှည်တဲ့သူကလူဖြစ်တဲ့အပြင်လူတဲ့တာတဲ့လူဖြစ်သွားတာလူတဲ့သားသူလူအောင်လူနှစ်လူရှိကြတယ်လူတဲ့လူလားလူအောင်လားစဉ်းစားပါရတယ်ကိုပြန်မေးတယ်ခင်ဗျာကလူပြစ်ထားရအောင်နဲ့မပြီးနဲ့အောင်နဲ့ကိုပြန်စစ်ကြည့်အောင်နဲ့ကိုပေါဝန်ကျင်နဲ့ပြန်ချိန်ထိုးကြည့်အောင်နဲ့ငါကလူတဲ့သားတဲ့လူတဲ့ကလားလူအောင်ကြတဲ့လူတဲ့ကလားလို့ချိန်ထိုးကြည့်ဘာတွေနဲ့တာတာညော့တာချိန်ရမှာတော့ဆိုတော့အသက်အစင်းချမ်းသာခြင်းသင်ပင်ဩဇာကျွဲတဲ့ပြီးတော့နံပါတ်1အသက်အချင်းလူတဲ့သားတဲ့သူလူအောင်ကြတဲ့သူအစင်းဥပရိအချင်းလဲလူတဲ့တာတဲ့လူလူအောင်ကြတဲ့လူ
တချို့လူတော့လာဖြစ်ရတဲ့နဲ့အရာမောင်းလေးကပုကွေးကွေးလေးဖြစ်လို့ဩကောတိမကောတဲ့ပုကွာကွာလေးလူစင်မမှီဘူးအရာကပြီးတော့ရုပ်အဆင့်ကြည့်လိုက်တော့လေကာလောကာနောတဲ့အသားကလည်းမဲမောင်းလို့ကာနောတဲ့မျက်စိကတစ်ဖက်ကန်းနေလိုက်ပြီသို့မဟုတ်နှစ်ဖက်လုံးကန်းနေပြီခင်သောတဲ့ခွင်းလို့ခြေောက်တည်းကဖြောင်းဖြောင်းစင်စင်မရှိကိုနီတဲ့ခါကြီးကကိုလို့တက်ခဟတော့တဲ့တပိုင်းပြေးနေလိုက်သေးတယ်တချို့ကမွေးလာတဲ့ကလူတော့ဖြစ်ရတဲ့အတန်းတပိုင်းပြေးလို့ဖြစ်မသွားနိုင်မလားနဲ့ခါတချမ်းကအောက်ပိုင်းကပြေးလို့သို့မဟုတ်တချမ်းပြေးလို့ဖြစ်စုရီဝဲနာရီကြားလို့တကူလုံးကုတ်ထော်နူနာကြီးစွဲလို့ဒီတော့သူ့ရဲ့ဥပရိယုတ်ဆင်းဘယ်နဲ့လုံတော့မလို့လူရဲ့လူတဲ့တောင်တိုးလို့မရတဲ့အဖြစ်မျိုးသွားလို့လာလို့မဖြစ်တဲ့အဖြစ်မျိုးလူတော့လူပဲမနုဿတဘာဝတုံလဘသူလည်းရထားတာပဲပြီးတော့လူဖြစ်ပါရဲ့သားနဲ့သူ့မှာအရာကပူပွားကပူသေးသေးအသားကမဲမျက်စိကကန်းနားကထိုင်ခါကကန်းချောက်ကခွင်းလူစင်မမီသူစင်မမီပြီးတော့အဲ့ဒီလူဟာလူအောင်ကြတဲ့သူပဲတဲ့ဥပရိယုတ်ဆင်းအပြင်လူအောင်ကြသွားအဲလူလည်းဖြစ်တယ်အရာအမောင်ပေးမိခိုက်မိတောင်းတောင်းတင်းတင်းပြီးပြီးဖြိုးဖြိုးလှလှပပကြောကြောရှင်းရှင်းယောဂကင်းကျမ်းမာခြင်းနဲ့ပြီးတော့ဒါဆုလက်ကြီးရထားတဲ့ကိုရထားတဲ့ဆုလက်ကြီးကိုဆုလက်ကြီးမှအမှတ်တမဲ့မသိဘဲဖြစ်နေကြနေတဲ့ဆုလက်ကြီးမဟုတ်ဘူးလူဖြစ်တဲ့အပေါ်မှာမှဥပရိယုံစင်ကျမ်းမာခြင်းနဲ့ပြည့်စုံနေတာဒါလူတဲ့သားတဲ့လူပေါ့အသေးအစင်ချမ်းသာခြင်းသုံးနံပါတ်မာနုတ္တကေနသုခေနလူမှာဖြစ်တဲ့ချမ်းသာခြင်းလူတို့မှာရှိသိရှိတတ်တဲ့ကိုယ်စိတ်နှစ်ဖြာချမ်းသာမှုရှိအဲတချို့ကလူဖြစ်လာရတဲ့အတိုင်းအဲ့ဒီကိုယ်စိတ်နှစ်ဖြာချမ်းသာမှုမရှိစားရမှလေးချမ်းချမ်းသာသာမစားနိုင်ဘူးငန်းငန်းပြတ်ပြတ်နဲ့ရှားဖွေပြီးစားရတဲ့အဖြစ်မျိုးရောက်တယ်စားတဲ့အားကပူရပင်းရဝတ်စင်အားကမလုံမလဲနေပြားကမပြည့်စုံလူရလို့ကလာဖြစ်တယ်လူဒုက္ခသူ့မှာမရှိဘူးတိရစ္ဆာန်နဲ့တိတ်မထူးတော့ဘူးတိရစ္ဆာန်นี่လည်းပဲငန်းငန်းပြတ်ပြတ်ပဲရတဲ့ခါစားမရတဲ့ခါနေရမို့လို့လေလုံရလို့မရှိဘူးသူတို့အဲ့ဒါလိုပဲဒီလူရလို့လာဖြစ်ပေမဲ့လို့တချို့လူတွေကိုယ်စိတ်နှဖျားချမ်းသာမှုမရှိဘူးဆင်းရဲလိုက်တာမွေးလိုက်တာငတ်လိုက်တာနေဘူးမိုးရအဆိုးနေဘူးအချောက်နေရကိုယ်စိတ်နဲ့ပတ်ဆင်းရဲဒုက္ခများစွာနဲ့နေရဒါလူအောင်ကြသွားတာပဲအဲတချို့ကြတော့လူရယ်လို့လာဖြစ်တဲ့အပြင်ကိုယ်စိတ်နဲ့ဖြာချမ်းသာလိုက်တာပြည်စုံတဲ့အမေဖေးတွေနဲ့တွေ့လို့တွေ့နိုင်မွေးနိုင်မဲ့အမေဖေးတွေဝမ်းငောင်းအောင်ပြီလို့ဆင်းနိုင်ကျင်းနိုင်မဲ့အမေဖေးတွေနဲ့တွေ့လို့ပြုစုယူရနိုင်တဲ့အမေဖေးတွေဆွေတွေမျိုးတွေနဲ့တွေ့လို့ချမ်းသာလို့ကိုယ်စိတ်နဲ့ဖြာအဲ့ဒါလူရဲ့လူတဲ့သားတဲ့လူနဲ့လူအောင်ကြတဲ့သူလူပေါ်ရတာချင်းတူပေမဲ့လို့အဲ့ဒီလိုချမ်းသာနှစ်ပါးကွာခြားသွားတယ်ချမ်းသာခြင်းရဲ့ကွဲသွားတယ်အသက်အစင်ချမ်းသာခြင်းသင်္ပင်ဩဇာကျွဲတဲ့နံပါတ်၄ကအမင်းအမင်းအချွေယံမာနုတ္တကေနယတိနာလူမှာဖြစ်တဲ့အချွေယံလူမှာဖြစ်တဲ့အချွေယံဆိုတာလူရဲ့လို့ဖြစ်လားကိုယ်ခိုင်းမှုစီဘုရားစပြီးတော့အချွေယံဆိုတာရှိရတယ်သာသမီးမြေမြစ်သူသားနောင်မဲဆွေမျိုးမိတ်ဆွေတင်ခဒီအချွေယံနေနဲ့ပြည့်စုံမှကျက်ပြေရှိတာဂုံရှိတာအင်းစီဗီမီယူဝါစခိုင်းကြစီစီယာနဲ့ဝိုင်းပြည့်စုံမဲ့သူနဲ့အရေးပေါ်ရင်ဖိဘောကူမှလုံးမဲ့သူတွေနဲ့ပြည့်စုံလို့ဒါအချွေရံနဲ့ပြည့်စုံတယ်လို့ခေါ်တယ်တချို့ကြတော့လူရဲတော့လာဖြစ်သားတကောင်ကျွဲ့တမျက်နှာမင်းမကောင်းထိုင်မှသာရှိလို့မှစီဗီမီယူလုံးမဲ့သူမရှိဘူးအနံ့အဲ့ဒါဆင်းရဲနေတာပဲသူလေလူအောင်ကြတဲ့သူပဲဒီပြင်အပေါင်းအသင်းရောင်းရင်းမိတ်ဆွေဆိုတာလည်းမရှိဘူးသူအဲ့ဒီတော့အဖြစ်လူတက်တာတဲ့လူလူအောင်ကြတဲ့သူအချွေရံသင်းမင်းအဖြစ်လဲကွာတယ်တဲ့နောက်ဆုံးဩဇာတိကမဩဇာရှိခြင်းမရှိခြင်းသူပြောလိုက်လို့ရှိရင်အကုန်လုံးကလေစားလိုက်လာတယ်သားတွေသမီးတွေကစကားနားထောင်နေမိတွေမိတွေကလေစားကြတယ်ဆွေတွေမျိုးတွေကကရုပြုကြပြုကြတယ်အလေးပေးကြတယ်တငယ်ချင်းမိတ်ဆွေတွေကစ
ကိုပြောလိုက်လို့ရှိရင်ပြီးတယ်ဒါဩဇာတိတ်ကမှရှိတာအကြီးအကဲဖြစ်တာပေါ့တချို့ကျတော့လူဖြစ်လာရတဲ့နဲ့အဲ့ဒီဩဇာတိတ်ကမှဘာမှမရှိဘူးသူပြောလိုက်ရင်တကယ်ကလေးတစ်ချီဘယ်သူကမှစကားနာမထောင်ဘူးသားကစကားနာမထောင်သမီးကထော်လောကန်းလားမိမိတွေကမလေးစားအချမ်းမိတ်ဆွေတွေကဆိုတော့ပြောစရာမရှိသူဘယ်နေရာမှာအကြီးအကဲတင်မခံရဘူးအောက်တန်းကြီးပဲနောက်တန်းကကြီးပဲဒီလိုဖြစ်တယ်ဒါမာနုတကေနာအာဓိပတိယေနာတဲ့လူမှဖြစ်တဲ့အကြီးအကဲအထွတ်ထိပ်ဩဇာတိတ်ကမှရှိခြင်းမရှိခြင်းအကြီးအကဲဖြစ်ခြင်းမဖြစ်ခြင်းရှေ့ဆောင်တင်ခံရခြင်းမခံရခြင်းအဖြစ်လည်းပဲလူတဲ့တာတဲ့လူလူအောက်ကြတဲ့လူလူ क्वे တယ်တဲ့ကဲအလုံးပိဒါလိုက်ဆိုသမှလူထဲသာသူလူအောက်လူနှလူရှိကြတယ်လူထဲသာသူလူအောက်လူနှလူရှိကြတယ်လူထဲလူလားလူအောင်နာစဉ်းစားပါရတယ်သူထဲ့လူလားလူအောင်လားစဉ်းစားပါရတယ်အသက်အစင်းချမ်းသာခြင်းတင်းပင်ဩဇာကျွယ်အသက်အစင်းသံသာခြင်းသင်ပင်ဩဇာကျွယ်စူကြီးငါဗျာသူတဲ့သာလူသာခေါ်ရတယ်စူကြီးငါဗျာသူတဲ့သာလူသာခေါ်ရတယ်စူကြီးငါမျိုးသူ့အောက်မျိုးလူညိုขอရတယ်สุจีงาမျိုးตุออกติโยลูညိုขอရတယ်เออไอ้หลูงาမျိုးงาซาရှိတယ်တဲ့လူတဲ့ตาတဲ့လူเนี่ยလူออกကြတယ်เนาะไอ้ဓာ ड़ी ဘယ်နဲ့လှုပ်ပြီးတော့ตาတဲ့လူကตาပြီးတော့ကြတဲ့သူကออกကြကုန်တာတုံးဆိုတော့ तू လှုပ်ထားပဲတဲ့ तू အလုံးเนี่ย तू ဖြစ်ထားပဲဘလူကမှတရားကဖန်တီးတာလည်းမဟုတ်ဘူးမြမာကဖန်တီးတာလည်းမဟုတ်ဘူးငါဖះကိုရောမြတ်ကြီးကိုရောတိုင်းကဖန်ဆင်းတာမဟုတ်ဘူးတဲ့တကေနကံမီနတဲ့မိမိအလုံးနဲ့မိမိตาသွားတဲ့သူကလည်းကိုယ်အလုံးနဲ့ကိုယ်လှုပ်လို့ตาသွားတာအောက်ကျသွားတဲ့သူကလည်းကိုယ်အလုံးကြောင့်ကိုယ်အောက်ကျသွားတာပဲတဲ့ဒါဖြင့်လူတဲ့ตาတဲ့နေရာမှာအသက်ရှိပြီးတော့တက်တန်းစီနေရအသက်ရှိရှိနေရပြီးတော့ตาตั้วดาบาปิโลโลงสรอกเอตูก็ตูเมียอัตเตตัดเตอัตเตดูจังผิดเตอลุติช่องเนอทุทะเพียงช่องจีนเนอัตเตฉีจังผิดเตก้าวหมู่ผิดเตตูรบะฤโกอสาเยซาปีจีนจุยมวยจีนอัตเตฉีจังผิดเตก้าวหมู่จีช่องမျိုးกริฐาပြီးတော့ปุจีนอัตเตฉีจังผิดเตก้าวหมู่สรอกตูรบะฤโกอสาเยซาปีအစာလူရေလူပေါ့အခုတန်ဃာတော်ကိုရကျော်ကိုသုံးဘောစင်တွေကတ်တော့လောင်းတော့လောင်းတာကတော့ဆွန့်နေလောင်းတာပဲဆွန့်နေကတ်လိုက်တာဆွန့်နေဟင်းနေဘောစင်တွေနိုင်လုံးဝေဖာမုံနေကတ်လိုက်တာအဲ့ဒီဆွန့်နေဟင်းနေမုံနေကိုနိုင်လုံးဝေဖာမုံနေကဒီတန်ဃာကိုရကျော်ရဲ့အသက်ကိုဆက်ပေးတယ်အသက်ရှိသွားအောင်ပြုတ်ပေးဒါကြောင့်အသက်ရှိကြောင်းကောင်းမှုကြီးလဲပြုတ်ရဖြစ်ခဏကဖျားဟောင်းပြင်းတဲ့ထဲကုတို့ပါဝင်တရားဟောင်းကြီးပြင်းတဲ့ထဲကုတို့ပါဝင်ဒါလည်းအသက်ရှိကြောင်းကောင်းမှုကြီးတွေပဲရေနဲ့ဆေးကြောင်းအဟောင်းပြုခြင်းပင်စင်အတ္တသီလမိသာဤ၆ဖြာလီဒီကအသက်ရှိကြောင်းဖြစ်တဲ့ကောင်းမှုကြီး၆မျိုးဆိုပြီးဖျားကဟောထားခဲ့တဲ့ထဲမှာရေအလူတို့ဆေးအလူတို့အဟောင်းကိုပြုခြင်းတဲ့နေရာလှူတဲ့အလူတို့ပါတယ်ရောအဟောင်းကိုပြုခြင်းတဲ့နေရာလှူတဲ့အချိန်မှာစိတ်ကဆိုရတော့ရှင်မုံတော်မာတိန်တော်ကြီးများစွာဖျားအဟောင်းကြီးကိုပြုခြင်းနေတဲ့ကျလှူတော့ဒီဟောင်းနေတာတွေတက်သွားစီခြင်းနဲ့စေတနာကပန်းနေတယ်ကျိုးပဲ့နေတာတွေပြန်ကောင်းသွားစီခြင်းနဲ့စိတ်တွေကစေတနာတွေကပန်းနေအတူတူပဲပေါ့တရားဟောင်းကြီးပြင်းတဲ့နေရာမှာလှူတော့လေတရားဟောင်းကြီးတက်လာစီခြင်းနဲ့ရိုင်းနေတာတွေမတ်လာစီခြင်းနဲ့စောင်းနေတာတွေတက်လာစီခြင်းနဲ့ကျိုးပဲ့နေတာတွေပြန်ကောင်းသွားစီခြင်းနဲ့ဆိုတဲ့စေတနာတွေကပန်းနေတယ်အဲ့ဒီစေတနာတိုင်းကိုဖြစ်နေရဘဝမှာအကျိုးကလိုက်လာတာအကြောင်းအားလို့ဆိုအကျိုးတွေကပေးတော့တာပဲ
จำมาเยี่ยมกองเศร้านี่ยามบีกองด้วยกองไม่เชื่อว่าดัชนีด้วยกูไหนเนี่ยแต่มากองเนี่ยจิ้วกางอะไรลูกพันนี่ไรด่าดีลูกเชื่อกูเลยแต่จ้าอาจารย์ชี้จังที่เด็กกองหูดีอาจารย์ยี่ตาไปดูจริงคนนั้นบอกว่าอาจารย์ชี้จังกองหูจริงดีกูพิจิตรสุดเลยที่เลวดีเป็นตู้กูลูกเชื่อได้ค่ะอาจารย์ชี้อ๋องชาวโน่นอะไรเด็กที่กูดูอ่ะเออดีลูกไม่เป็นเนี่ยอาจารย์ชี้จังที่เด็กดีลูกอาจารย์ยี่ตาตุ้งยามาไปเรียนกูว่าตุ้งยามสิกันลูกตุ้งยามสาธิยากูว่าลูกอยู่ลูกเรียนตุ้งยามอาจารย์ดูองค์สูบีรับแต่ปีปานาดีบาดามชาวเมนตุรัวอาจารย์ดีแต่ตัดดอกตัดหางเด็ดตัดดอกมาตัดดูดว่าชาละบุตุนี่เป็นนี่ได้เด็ดเด็กลีมันียาเวเนตูตัวตุนี่ยามากะตัดเดียนี่ยามากูว่าตัดเลยเด็ดด้วยงาเซเนตีตัวตัดดูดว่าชาละบุตุตุกูว่าตัดดูองลูดกูเลยตัดดูองลูไม่ตุนี่ดุยโรราเวจงโรราเวเฮริลูเนตัดชี้จีตัดดูจีสุเรลูหาเลยตุนี่ลูทำโมฟูเด็กกูพากูลูทำเวกูพากูพันนี่ราเวอาเดชีโลสายโกทูทูไปดูจ้าเด็ดที่กางก็อาเดชีโลลูกศิษย์อาสายสาวกไปดูจ้าไปดูเด็กก็มุจิโกไปดูจ้าแต่เพียงยศเส้นอุบลีอาเพียงลาลาบาเจมลาบาเจมาโกลุสโรเอร่าเลยดูเจ้าเนี่ยดูเวเด็ดยศเส้นลาโลวศเส้นโกทูทูไปดูจ้าโยเซนอุบลีเนี่ยเพลียบว่าปีสงกรานต์ลุชีเนี่ยวัดเทพพิษเนี่ยวัดสัตตันสัตว์วารียาวุลุยาเร่ลุรานาเนี่ยปัตติบีฐานะกองหมู่เนี่ยปัตติบีเบี้ยวลุชีเนี่ยวัดสัตตันสัตว์วารียาวุลุยาเร่เด็ดที่เต็งงานตั้งอารมณ์ส่วนยังเต็งงานบ่เต็งงานอเมียวเมียวลุไลเช่นเช่นลุไม่มีรู้ลุเช่นยังส่วนเลยเว้ยวัดเทพพิษเนี่ยเด็กว่าเส้นตันสัตว์วารียาบ่เลสุลเลกอบดีนาดองที่พนักสารีลู่เจียมเพียงตั้งอารมณ์ริสุเลตเองงวดเทพเจียมเสด็งงงลู่เจียมเพียงยกเส้นอุบลีลาสีดัดเตะเต็งงงลู่ไล่ดอทีเต็งงงโอโยงอะไรตั้งอาโกเต็งงเนี่ยลู่ยามกาเวเนี่ยลู่เยเส้นอุบลีกูบ้าเจ็ดเดียกูบ้าลู่ไล่ยาเจ้าตัวเลยมิมิลู่ไล่เด็ดเต็งงตั้งอารมณ์กันตั้งยาวยังลาบิสุยโตมุยงอะไรสุยที่ตั้งอารมณ์เนี่ยอุบลีอยู่เส้นหัดเนี่ยลู่จีนอยู่บ่เพี้ยตัวเต็งงาห้องนี้วุ่นละยังนักก็อุบลีอยู่เส้นกางเนี่ยกูรอเลี้ยงเพื่อนเลี้ยงกันจ้ะเต็งงาห้องนี้วุ่นเนี่ยอะไรสูจุกับเปียลูเต็งงาสูจีเนี่ยวุ่นละอ่ะรอเปียดยามไม่ชิวตู้ยกูเปียเจ็ดดีกูไม่ชิวพอเต็งงากางเลี้ยงกูอยากยังอยากยงอยากอะไรสูเจ็ดดีชิลูสั่นลูช่อลูลูเล่ลูเลี้ยวบ่ตู้วัวกางสาวกางกูก็เวไปลูโบเฟตีลูกรีบาเส้นไล่ไปส่วนยังนักก็ยกอุบลีมาเปียส่งหน้าเด็กมีดามีดูบีเป็นเพื่อนเลี้ยงกันจ้ะอาเซียนบีเรอโอเคลีกูลายเฉยจ้าลูกเจ็ดเดียสิบีล้านลูกดีใจเลสโซเลก้าบรีนาร้องเนี่ยเซนไลโดบาบิโอเซียสิมันลูกที่ลูกเชื่อตัวแต่เจ้าโยเซนล่าลูกโยเซนโกทูทูไปลูกจ้าอาเดชีลูกสายโกทูทูไปลูกจ้าฐานะเนี่ยบัดเดบีฐานะก้ามุเนี่ยบัดเดบีรบโยไงอาเดชีลูกลูกเชื่ออาสายจ้ากูอธิการท่าบีรบอุซาบีลูกคนนั้นอาเดชีจังพี่เด็กก้ามุจีชาวเชลเลจูนัยตุยไรตรีท่าบีอุบอาศัยได้ดูเลยส่วนยังยี่ย่ออาศัยว่าบาร์ว่าอยู่เลยอุบลีอยู่เส้นพิเศษตรงนี้เนาะวัวเส้นตาจ้าก็ลู่จ้าแต่จังอาศัยสีลู่สายก็ทูทูไปลู่จ้าอยู่เส้นนั่นลู่วัวสัตว์ตาจ้าก็ทูทูไปลู่จ้าแต่เพียงกุศลนี่เพียงชั้นหนาจริงคนอ่ะบอกเลยกุศลนี่เพียงชั้นหนาบุยาจริงเนาะโกสิกเนี่ยพยาสู้ชั้นน่ะลูยินโอไปหลู่จ้าเด้ยินอลุหลู่ยาเด้โกสิกเนี่ยพยาชั้นน่ะหมู่เมียๆဖြစ်ခြင်းယင်အဓိကအားဖြင့်ယင်อลุခေါ်တဲ့မော်တော်ကားယင်လဲယင်လီယင်မြေထားလက်မှတ်ဖြတ်လူတဲ့မြေထားယင်မော်တော်ကားလက်မှတ်ဖြတ်လူတဲ့မော်တော်ကားယင်အဲ့ဒီယင်နေနေတကွသီးဖနတ်တောင်ဝေးတန်းဒါတွေလဲယင်อลุတွေပဲတန်ဃာတော်တွေထီးလူတယ်ဖနတ်လူတယ်ဆိုရင်ယင်းလူတာနဲ့အတူတူပဲယင်းဆိုတာခရီးသွားတဲ့နေရာမှာမပင်ပန်းစေတဲ့ပစ္စည်းကိုယင်းလို့ခေါ်တာခရီးသွားတဲ့နေရာမှာမပင်ပန်းစေတဲ့ချမ်းသာစေတဲ့တာကိုယင်းပြီးတော့တန်ဃာမြတ်ဖနတ်ကလေးစီးသွားရလို့ရှိရင်အပုချီဘူးချီအေးသက်တာလို့ချမ်းသာလို့ပေါ့ဆုံးကြောင့်ခလောက်အထိုးသက်တာလို့ချမ်းသာလို့ပေါ့ဒီလိုမဟုတ်လို့ရှိရင်ချီဘူးလို့သုံးဖို့ချီအေးလို့နေမကောင်းထိုင်မသာဖြစ်ကိုမဖြစ်သေးတော့ကိုဆင်းရဲစိတ်ဆင်းရဲတော့ဖြစ်ပြီးခဏမပါဘူးဆိုရင်
ทีมาบ่าวဆိုရင်နေပူရင်ခေါင်းမော်ကနေပူရင်လည်းทีနဲ့မကာဝင်နိုင်တော့ပူခေါင်းนี่ခဲမိုးရွာရွာနဲ့ဆိုရင်လည်းမိုးတွေစိုးကုန်ပြီးအေးမိကိုစင်းရဲ့စိတ်ဆင်းရဲဖြစ်အဲทีလေးဆောင်းသွားရခဏကလေးစီးသွားရရင်ကိုစိတ်နဲ့ပြချမ်းသာလို့အဲ့ဒီခဏကနေပူပြီးမိုးတန်းနေတက်တာအဲတရားချင်းလှူတဲ့အလူတဲ့ရှင်ညွန်ရေဘက်သွားလာခဲ့တဲ့နေရာတရားလေးချင်းလှူတာယင်းအလူပဲယင်းဆိုလို့ဟိုလိုစီးပြီးတော့သွားမှယင်းမဟုတ်ဘူးတရားလည်းယင်းပဲတဲ့ဒီဖြတ်တန်းသွားလာတဲ့နေရာမှာရှင်ဘွက်ရေဘက်တည်းတဲ့မစင်းရတော့ပဲနဲ့ချမ်းချမ်းသာသာဖြစ်သွားအောင်ခီးသွားတယ်ချမ်းသာသွားအောင်လုပ်တာမို့လို့တေသာတရားဝါတရားမြေတရားကြောက်တရားအုတ်တရားဘာတရားဖြစ်ဖြစ်တာယင်းအလူအဲတက်ကြီးရွယ်ကိုများတောင်ဝေးလေးလှူယင်းအလူပဲတဲ့ဒါလည်းတောင်ဝေးမပါဘဲနဲ့သွားရင်တက်ကြီးရွယ်ကိုများဟိုရိုင်းဒီထိုးနဲ့ဖြစ်ဖြစ်သွားတယ်တောင်ဝေးလေးနဲ့သွားရတော့ချမ်းသာလို့သူအဲ့ဒါကြောင့်တောင်ဝေးအလူထီးအလူဖနတ်အလူတရားခင်းလှူတဲ့အလူဒီလေအလူမကြီးတွေကတရားတဲ့နဝကမ္မပါဝင်တော့ဒါယင်အလူနဲ့ပါသွားဒီတရားမိမိတို့နဝကမ္မနဲ့ပြင်ထားတဲ့အသားဘောတရားဘောဖြတ်တန်းသွားတဲ့သူတွေကိုယ်စိတ်နှစ်ပါးချမ်းသာလို့ဖြတ်ရတာအဲဒီလိုမဟုတ်လို့ရှင်တရားကြီးကရိုင်တိရိုင်ထိုးအပေါက်တွေကကြံပေါက်တွေကကြွန်ကြမှဆိုးရနဲ့စိတ်ပူကိုယ်ဘူးနဲ့သွားရတာအဲ့ဒီစိတ်ပူကိုယ်ဘူးတွေကိုဖြောက်ပြလိုက်တယ်ဒီကအစ်စ်တရားသစ်ခင်းလှူလိုက်ခြင်းဖြင့်ဒါကြောင့်ချမ်းသာကြီးလိုရင်မျိုးကိုထိုးထိုးပေးလှူကြတဲ့ချမ်းသာကြီးခြင်းရင်ဖြစ်လျာဘုရားကိုယ်စိတ်နှစ်ဖြာချမ်းသာမှုအားကြီးခြင်းရင်ရင်လူကိုလှူကြတဲ့ချွေရန်သင်ပင်ပေါ်ခြင်းမပေါ်ခြင်းကကိုဒါလည်းသူ့ဘာသူပြုတာပဲတဲ့ဘသူကမှပြူတာကိုကြည်သူကိုထိုးထိုးယူသေးကြချွေရံသင်ပင်ပေါ်ခြင်းလို့ရှိရင်ကိုယ့်တဲ့အသက်တိတ်ခါကောင်းဝါကြီးတဲ့ပုံကိုယ်တွေကိုတက္ကစ္စကာရဝအယုအသိပေးနိုင်ရတယ်ချွေရံသင်ပင်နဲ့ပြည့်စုံခြင်းလို့ရှိရင်ကိုယ့်တဲ့အသက်တိတ်ခါကောင်းဝါကြီးတဲ့ပုံကိုယ်တွေနဲ့တွေ့တိုင်းတွေ့တိုင်းကိုကလမ်းရှောင်ပေးလို့အယုသေးပေးလို့လန်းကွင်ပေးလို့နေရာပေးလို့မတတ်တမ်းရင်ဖနက်ကလေးချုပ်ပြီးတော့ရှောင်ပေးလို့အဲ့ဒီလိုပြုတ်နိုင်ရတယ်တဲ့အဲ့ဒီလိုပြုတ်ခြင်းဖြင့်ထိုပုဂ္ဂိုလ်ကြီးရဲ့ပုဂ္ဂိုလ်ဒီပေါ်မှာသူကယုံကြည်လေးစားတဲ့ကောင်းမှုကိုပြုတ်လိုက်ခြင်းကြောင့်သူ့ကိုလည်းပဲယုံကြည်လေးစားတဲ့ပုဂ္ဂိုလ်ဒီပြန်ပေါ်ပြီးတော့သူ့ဖြစ်လျက်ဘဝမှာဩဇာတိတ်ကမှရှိခြင်းဆိုတဲ့အကျိုးကိုရတယ်တို့ဩဇာတိကမရှိခြင်းအတွက်လေခုအယုသိပေးတာကခုနချွေရန်ပေါ်ခြင်းကဒီလိုမဟုတ်ချွေရန်ပေါ်ဖို့ရအတွက်ကအကြောင်းကောင်းမှုကသူတစ်ပါးကိုကောင်းမှုတိုက်တွန်းရတာအခုနည်းနည်းလွဲသွားလို့ခုနပြောတဲ့စကားမှာအချွေရန်သင်ပင်ပေါ်ခြင်းလို့ရှိရင်ပြုရတဲ့ကောင်းမှုကကောင်းမှုတစ်ခုပြုတဲ့နေရာကိုယ်ကြီးမပြုရဘူးကိုယ်ကြီးပြုုံနဲ့မပြီးရဘူးပေါ့လေမပြုရဘူးမဟုတ်ဘူးကိုယ်တယောက်တည်းပြုုံနဲ့မတင်းတင်ရဘူးကိုသားကိုသမီးပြုဖြစ်အောင်တိုက်တွန်းရတယ်ကိုဆွေကိုမျိုးကုသိုလ်ပါဝင်လာအောင်ဆွဲဆောင်ရတယ်ကိုရဲ့ဓမ္မမိတ်ဆွေတွေကုသိုလ်ပြုခြင်းအောင်တိုက်တွန်းတတ်ရတယ်သူကုသိုလ်ပြုပြီးအောင်ကိုကဝိုင်းပြီးတော့တွန်းအားပေးစီမံပေးဆောင်ရွက်ပေးပေါ့ဒီလိုလုပ်ရတယ်ချွေရန်ပေါ်လို့သူများကိုကုသိုလ်တိုက်တွန်းကြတဲ့ချွေရန်ပေါ်ခြင်းလို့ရှိရင်သူများကိုလည်းပဲကုသိုလ်ကောင်းမှုပြုပြီးအောင်တိုက်တွန်းရတယ်တဲ့ကိုကြီးပြုတ်အောင်နဲ့မပြီးပဲနဲ့သူများကိုလည်းပြုတ်ပြစ်အောင်တိုက်တွန်းပေးဝိုင်းပြီးတော့စီမံပေးဆောင်ရွက်ပေးဝေယဝိဆာတွေကူပြီးလှုပ်ပေးအဲ့ဒီလိုလှုပ်ပေးတော့သူဟာကိုယ့်ရဲ့ဓမ္မမိတ်ဆွေဖြစ်လာပြီးတော့နောက်ဖြစ်လျက်ဘုရားကိုယ့်ရဲ့အချွေရန်ဖြစ်လာတတ်တယ်ကိုသားကိုသမီးအချွေရန်တော်၎င်းကိုယ့်ရဲ့ဒူသားနောင်မဲတော်၎င်းကိုမိမြင့်တော်၎င်းတို့မို့ကိုယ့်ရဲ့ဓမ္မမိတ်ဆွေအတိုင်းအဝိုင်းတော်၎င်းဖြစ်လာတတ်တယ်ဒါကြောင့်ကောင်းမှုပြုတဲ့နေရာကိုကြီးပြုတ်အောင်နဲ့မပြီးနဲ့တဲ့ကိုတယောက်တည်းပြုတ်ရင်တော့ကိုယ်ပဲကောင်းမှုပြုတ်ပြီးတော့အဲ့ဒီကောင်းမှုအကျိုးရတဲ့နေရာကိုတယောက်တည်းပဲရနေတတ်တယ်အချွေရမပါပဲနဲ့တကောင်ကျော့တမျက်နှာဖြစ်နေတတ်တယ်အဲ့ဒီလိုအတိုင်းနဲ့အဝိုင်းနဲ့သူတော်ဘာတွေပါတိုက်တွန်းပြုတ်စုတတ်ပြုတ်စုတတ်တဲ့သူများကြတော့ဖြစ်လျက်ဘဝမှာဒီကုသိုလ်ရဲ့အကျိုးကိုခံစားရတဲ့နေရာမှာခုနလိုအတိုင်းအဝိုင်းအချွေရနေပေါ်တတ်တယ်ဒါကြောင့်ချွေရံပေါ်လို့သူများကိုကုသိုလ်တိုက်တွန်းကြအဲဩဇာတိကမကြီးရင်တော့ခုနကဩဇာရှိလို့ကြည်သူကိုယုံကြည်လေးစားကြဆိုတဲ့အတိုင်းဩဇာတိကမနဲ့ပြည့်စုံခြင်းရတော့ကိုယ့်တဲ့အသက်တိတ်ခါဂုံဝါကြီးတဲ့ပုံကိုယ်ဒီကိုတွေ့တိုင်းတွေ့တိုင်းအယုသေးပေးအလေးကရုပြုအမြတ်တနုထားသူက
ကိုယ်ရဲ့အသက်အပြင်း၎င်းဂုံအပြင်း၎င်းကြီးနေလို့ရှိရင်မထီလေးသာမလုံနဲ့သူ့ကိုမနှိမ်ချနဲ့မရှုံချနဲ့ကိုကသူ့ကိုလမ်းတွေးလို့မှတိတ်မပေးဘူးဆိုရင်ဒါသူ့ကသူ့ကိုကိုနဲ့ဂျင်းမောင်းတန်းတူထားလိုက်တာပဲအဓိပ္ပာယ်ကသူ့ကကိုယ်ရဲ့အသက်ကြီးနေပါရဲ့တန်းနဲ့ဂုံကြီးနေပါရဲ့တန်းနဲ့ကိုကမထီလေးသာနဲ့အယုသည်မပေးနိုင်ဘူးဆိုရင်သူ့ကိုကိုနဲ့တန်းတူလှုပ်ပြလိုက်တာသို့မဟုတ်ကိုအောက်ချပြလိုက်တာသူ့ရဲ့အပေါ်ကနေပြီးတော့ကိုကမောက်ကြော်စွန်ကပြီးလှုပ်လိုက်ပြန်တယ်ဆိုတော့သူ့ကိုကိုအောက်နှိမ့်ချပြစ်လိုက်တာပဲဒါဆိုသူ့ရဲ့ဂုံတိတ်ခါတွေကိုအောက်နှိမ့်ချပြစ်လိုက်ခြင်းကြောင့်ကိုကလည်းဖြစ်လျက်ဘဝကြတော့အဲ့လိုကိုနှိမ့်ချမဲ့သူတွေနဲ့တွေးပြီးကိုအောက်တန်းနဲ့ကြသွားတတ်တယ်အဲဒီလိုမဟုတ်ဘဲနဲ့သူဘာပဲပြောပြော तू မကောင်းတာမကောင်းတာတကံပဲ तू ကအသက်ကြီးတယ်ဂုံကြီးတယ်အယုသိပေးရမှာပဲဆိုပြီးတော့အသက်တိတ်ခါဂုံမကြီးရင်တဲ့ပုံကိုယ်တွေကိုအလေးကလေးပြုအယုသိပေးနေရာရှောင်းပေးနေရာကွင်းပေးလမ်းခင်းပေးစသည်ဖြင့်ပြုစုနိုင်ရင်အဲ့ဒါကိုယ်လည်းပဲအထက်တန်းစားတင်ပြီးတော့အလေးပြုမဲ့သူတွေနဲ့တွေ့တော့တာပဲတဲ့ဩဇာတိတ်ကမှရှိပြီးတော့လူကြီးသူကြီးဖြစ်ရတော့တာဒါကြောင့်ဩဇာကြီးလို့ကြီးသူကိုယိုသေးလေးစားကြဩဇာကောင်းလို့ကြီးသူကိုယိုသေးလေးစားကြသူကောင်းမှုနဲ့သူပဲအဲ့ဒီကောင်းမှုတွေမပြုတ်ပြစ်လို့ကြောင်းမြန်ပြုတ်တဲ့သူတွေကလည်းလူအောင်ကြသွားတာပဲတဲ့လူအောင်ရောက်သွားတာပဲအဲ့ဒါညဇောဖခင်ကတုမနာဒေဝီမင်းသမီးကိုအကြောင်းပြုပြီးတော့ခေါ်သွားတဲ့တုတ်တံမို့တုမနာဒေဝီတုတ်တံလို့ခေါ်တယ်။ကောသလမင်းကြီးရဲ့သမီးတုမနာဒေဝီကဖခင်ကိုတော်မြတ်ကြီးနဲ့တန်ဃာတော်တွေကိုပြဿနာတွေလာပြီးတော့ရှောက်ထားမေးမြန်းပြီးတော့ကောင်းမှုတွေပြုရာကဖခင်ကအေးလောကမှာလူရယ်လို့ဖြစ်လာရုံနဲ့မပြီးသေးဘူးလူတက်သားတဲ့လူလူအောင်ကြတဲ့လူလို့လူနှလူရှိတယ်အဲ့ဒီလူနှလူတို့ရဲ့အထက်ကြခြင်းအောက်ကြခြင်းဆိုတဲ့ဒီကိစ္စဟာလည်းပဲဘယ်သူကမှလာပြီးတော့ဖန်တီးပြူတာမဟုတ်ဘူးငါဖခင်လည်းပြူတာမဟုတ်ဘူးနတ်တွေဂျမားတွေတခြားတွေကဖန်ဆင်းတာလည်းမဟုတ်ဘူးသူ့အကြောင်းနဲ့သူဖြစ်ကြတာကြီးပဲလို့ဆိုပြီးတော့ညစွာဖခင်ကသူ့အကြောင်းသူ့အကျိုးဆက်ဆက်ပြီးတော့ပြတော်မူတယ်ပြီးတော့ဒီနေ့တောင်ငူမြို့တောင်ကြီးရွှေဆိုင်မိသားစုတောင်ငူမြို့ကံဘောဇေယိတာမိသားစုတို့ကဒီနေ့ဘာလာလောက်ထားတော့လို့မေးရင်တပည့်တော်တို့လူတဲ့သားကြောင်းကောင်းမှုတရားတို့ကိုကြိုပမ်းအားထုတ်ပြုလို့ကြပါကုန်၏လူတဲ့သားတဲ့ကောင်းမှုတရားတို့ကိုကြိုပမ်းအားထုတ်ပြုလို့တော်အဖြစ်မွေးနေ့မင်္ဂလာကိုအကြောင်းပြု၏ကာဏာယုံကြောင်း၌အမရပုရမဟာကဏောင်ကြောင်း၌တန်ဃာတော်ကိုရာကျော်တို့အားသုံးကြိမ်မြောက်သုံးနှစ်မြောက်မောင်မြတ်တော်ဆွမ်းခဲပဲပေါ်စဉ်ချူချင်ရတာဖြံပြားတို့ဖြင့်နေစွန်းဖြစ်ဖြင့်တရာပြာထန်ဆက်ကလှူဒါန်းမှုပြုကြပါကုန်၏မုတ်ခဲဝဲတို့ကိုလည်းတန်ဃာတော်ကိုရာကျော်တို့အားလောင်းလှူသမှုပြုကြပါကုန်၏နာယကဆရာတော်၄ပါးတို့ဤနဝကမ္မအာငွေကြက်2000တို့ကို၎င်းရွှေမုတ်တော်မှာတိန်တော်ကြီးအဟောင်းပြုပင်ရာ၌1000ကြက်ကို၎င်းဥပိန္ဒရာကြီးအဟောင်းပြုပင်ရာ၌1000ကြက်ကို၎င်းထဲ့ဝင်လှူဒါန်းသမှုပြုကြပါကုန်၏တပည့်တော်တို့သားများသမီးများကလည်းနိုင်လုံဝေဖာမုန်ခဲပွဲတို့ကိုတန်ဃာတော်ကိုရကျော်တို့အားလောင်းလှူဆက်ကသမှုပြုကြပါကုန်၏ကံဘောဇာရိပ်သားတပည့်တော်တို့မိသားစုတို့ကလည်းရွှေမုတ်တော်မှာတိန်တော်ကြီးမြတ်စွာဘုရားအား900ကျပ်ကိုလှူဒါန်းပူဇော်ပြီးတော့အဟောင်းပြုပြင်းတဲ့ကောင်းမှုကြီးကိုပြုလုပ်ပါကုန်၏။ငွေကျပ် 1500 တို့ကိုဤယနေ့ခန္ဓာအောင်ကျောင်း၌တန်ခါတော်လက်ရှိ900ကျော်နှင့်တကွနောက်ထပ်ဤကျောင်းတိုင်းကြီးသို့ရောက်လာကြမည်တန်ခါတော်900 9000 9000 9000အဆက်ရှိသောမရေမတွက်နိုင်သောတန်ခါတော်တို့အတွက်စွမ်းသင်္ကန်ကျောင်းစီပစ္စည်းလေးပါးနဝကံမှအလှူကြီးကိုရာသက်ပံငွေပရိသဝင်စိုက်သောအဖြစ်ငွေကြ1500ကျပ်တို့ကိုငွေပင်စိုက်ထူရလေလှူဒန်းကြပါကုန်ဤဓမ္မပူဇာအဖြစ်ဖြင့်လည်းနဝကံဓမ္မပူဇာအဖြစ်ဖြင့်မုန့်ခဲပွဲမုန်ပုံးတို့ကိုလည်းဆက်ကလှူဒန်းမှုပြုကြပါကုန်ဤနောက်ဆုံး၌ဖိမန်တကာပြုထားသောပရိသတ်ပေါင်းသူတော်ကောင်းတို့အားသရာဖြူဖွေးကျွေးမွေးအခမ်းအနမှုပြုကြပါကုန်ဤကဲ့သို့ဖရာတရားတန်ခါယရဏသုံးပါးနှင့်ပူဇော်ရာကြောင့်ကောင်းမှုစေတနာဖြာဖြာတို့ကြောင့်ဘဝတန္တရာစခန်းမဲ့ဖို့နိဗ္ဗာန်တွာလန်းကြီးတလျောက်လုံးလူတဲ့သားတဲ့လူအဖြစ်နဲ့ကျင်းလီကြရပြီးတကားလားထိုလူတို့တွင်လည်းပဲအတာဆုံးဖြစ်တဲ့ပုထုဇဉ်တဲ့သောတာပန်သာသောတာပန်တဲ့သက္ကရာဂံသာသက္ကရာဂံတဲ့အနာဂံသာအနာဂံတဲ့ယဟနာရှင်မြတ်ကြီးများယဟနာမှာရှင်မြတ်ကြီးအဖြစ်နဲ့တာလွန်သွားတဲ့အရိယာအဖြစ်နဲ့တာလွန်တဲ့သူတွေလင်းမြန်စောစွာဖြစ်ကြရပါလို့ဂုံသောဟူ၍ပထနာအောင်စုပြုကြကုန်ရသတည်းဒီသက်ချအမြတ်ဝေကြရအောင်ဒီသက်ခွဲ့ gain တဲ့သူက gain မ gain တဲ့သူတွေကလည်းလက်အုပ်ချီပြီးတော့ like ဆိုရအောင်အရှင်မြတ်တို့ဖျားမြတ်တို့ဖျား
ဖရာတပည့်တော်တို့သည်ကျုံငယ်နစွာသောဗုဒ္ဓမြတ်စွာသာသနာတော်ကြီးကိုဆုံးငယ်နပါသောလူဘုံလူဘဝလူဌာနဖြင့်တွေ့ကြုံဆုံးစီရသည်ဖြစ်ကြပါ၍သာသနာတော်ကိုအမိပြုလျက်မိမိတို့အတွေ့မဲ့ဖို့နိဗ္ဗာန်ရရန်အကြောင်းပါရမီကောင်းမှုတို့ကိုနေ့စဉ်နေ့စဉ်ကြိုးပမ်းအားထုတ်ပြုလုပ်နေကြပါကုန်၏ဤယနေ့ဖို့၌တပည့်တော်တို့၏